ကျွန်တော်တို့ဟို6လောင်းနေကျိုးပြတ်ကြတာဗျကိုကျော်ထောင်တို့ကျွန်တော်တို့နောက်ကို3မောင်တို့ပေါ့နော်ဆိုတော့အဲမှာတော်တော်တနားရီနီးပါးလောက်ပိတ်မိသွားပါဘဝမှာတော့မှတ်တရတော်တော်ကြောက်ခဲ့တဲ့အချိန်ပေါ့အဲ့ဒီမှာကောင်မလေးတယောက်ရှိရဲ့ဗျသူဆိုခဏခဏပြတ်ကြတယ်အဲ့ဒီဓာတ်လေးကပြတ်ကြနေကြငီးပြကြရမလို့လို့ဆိုတမီးကတော့ဂိမ်းထိုင်စောင်းနေတာပဲတူကတော့တအားလေးစားွားအဲ့တော့ဟုတ်တူကပို့ဆိုတော့တူတက်ရောက်ဆက်ပြကြတာအာဒီစကားကတော့ကျွန်တော်တို့မြူမုံဝေးဝေးပေါ့နော်စံညောကလောက်ကလပ်ပါကျွန်တော်တို့ကိုမိုးသက်ဝိုင်းနဲ့ကိုသူဝေးပါပြုတ်ဆောင်နေရတော့ကိုကျော်ထက်အောင်ပါမယ်အဖုံးမင်းနေလာပါမယ်လီလီကျော်ခိုင်ပါမယ်ဆိုင်းစုံနေပါမယ်နောက်အနေဝင်ဝါတို့အေးသနာဘူရှိုင်းတက်တို့အများကြီးပေါ့နော်ကျွန်တော်တို့အဓိကတော့မိမိမွေးရတဲလန့်တွေတော်တော်များများပါတယ်ပေါ့ကလေးတွေအဓိကကျွန်တော်တို့မိမိမွေးရ batch 2ပေါ့နော် batch 2ကကလေးတွေနဲ့အာကိုမျိုးကတောင်ကြီးအခြေပြုအခြေကားလေးတကားရိုက်ချင်တယ်ဆိုတာနဲ့ဒီကားလေးကရိုက်ကူးဖြစ်တာပါဗျာဟုတ်အမှန်တရားတော့ကျွန်တော်တို့မနစ်ကကျွန်တော်တို့ February 14ရက်နေ့ပေါ့နော် Valentine Day မှာစရိုက်တယ်အာကျွန်တော်ရိုက်ရအားလုံး50နီးပါးလောက်ရှိရပါကြံမတိုင်းနေပြီးတယ်ပေါ့နော်တော့အာပျော်ဖို့လည်းကောင်းတယ်ပင်လည်းပင်မပါတယ်ဟုတ်ကျွန်တော်တို့ဒီ July 26ကိုSkynet Premier HD Channel မှာအပတ်စဉ်တောက်ကြစနစ်တန်းကုန်နေည9နာရီမှာတပတ်ကို3ပိုင်းလုံးနဲ့ပြပါမှာအလုံးပေါင်းအပိုင်း20ပါတကယ်တော့အခုမှပြုံပြီးတော့ထွက်တာပါเนาะတေးတေးဆယ်ဆိုလို့ရှိရင်ကျွန်တော်တို့ရိုက်ထားကြာပြီဒီကားဆိုလို့ရှိရင်လည်းကျွန်တော်တို့2023 February တည်းကရိုက်ထားတာပါเนาะဆိုတော့အခုမှအတင်ပြစ်တာပါဆိုတော့တိုက်ဆိုင်သွားတာပါအခုနောက်ပိုင်းမှာ Rider အနေနဲ့ရိုက်ဖြစ်တာတော့ပုံများပါတယ်ဗျာပြုံးဆောင်နေနဲ့ရိုက်ထားတိတ်နည်းနည်းနည်းတယ်ဟုတ် Rider မကျတော့တောင်းရင်တောင်းတယ်rider ဘာရောဟိုတောင်ယူမှုကပုံများပါเนาะရုပ်ရှင်ဆိုလို့ရှိရင်လည်းကျွန်တော်တို့ယုံမော်ရောက်သွားတဲ့အထိပေါ့ဇလန်တွေဆိုလို့ရှိရင်လည်းကျွန်တော်တို့ on air မှာမပြမချင်း on air မှာပြရတယ်ပဲအခုဆိုလို့ရှိရင်လည်း day 30ဆိုလို့ရှိရင်လည်း day 30ပြနေပေါ့เนาะ day 30ပြနေဆိုဒီပြနေတဲ့အထိကိုလွှင့်တဲ့နေရာမှာအစဉ်ပြရလားအတန်တွေပါရလားငါထည့်လိုက်တဲ့ကတ်တွေပါရလားဆိုတော့လွှင့်တဲ့အချိန်တွေကိုစောင့်ကြည့်နေရတာပေါ့เนาะဆိုတော့ rider ဘာရောတောင်ယူမှုတောင်ကံမှုကပုံကြည့်တာပေါ့ကျောလေးရောအဲ့လိုမျိုး free to air သွားတဲ့ဟာမျိုးလေးဆိုတော့ပြိသက်ကြီးအားပုံများလို့တော့ကျွန်တော်တို့ထင်တာပေါ့နော်တချို့ကြတော့လို pay channel တွေကြာလို့ရှိရင်ပဲကြာတော့နည်းနည်းလေးကြီးရှိမှာနည်းနည်းလေးနည်းသလားပေါ့နော်ဒါပေမဲ့လည်းဟိုကိုကားလေးကကောင်းတယ်ဆိုလို့ရှိရင်တဖြည်းဖြည်းကြီးတဲ့လူကတဖြည်းများလာကျွန်တော်တို့ဟော6လောင်းနေကျိုးပြတ်ကြတာဗျကိုကျော်ထောင်တို့ဟောကျွန်တော်တို့နောက်ကို3မောင်တို့ဟောပေါ့နော်ဆိုတော့အဲမှာတော်တော်တနားရီနီးပါးလောက်ပိတ်မိသွားပါဘဝမှာတော့မှတ်တရတော်တော်ကြောက်ခဲ့တဲ့အချိန်ပေါ့တကားကတော့လုံးဝပိတ်သွားဆိုကျွန်တော်တို့ဘောပန်လေးနဲ့ထိုးထည့်ထားတာတကားလေးကနည်းနည်းလေးတော့ဟားရတာပေါ့နော်ဒါပေမဲ့တော့လေရှူပေါက်လေးလည်းဓာတ်လေးကားလေးမှာပေါ့ရူးကတော့ပြောနေမှာမကြောက်ပါနဲ့ပေါ့နော်အသက်ကိုအဲ့လိုမျိုးတအားကြီးအသက်အရန်မရှူဖို့အသက်ပုံမှန်ရှူဖို့မကြောက်ဖို့အဲ့လိုမျိုးပေါ့ဆိုတော့ဟိုဆက်စချင်းတော့တိတ်မကြောက်ဘူးပထမပိုင်း15မိနစ်လောက်ကတော့ဟီးဟားနဲ့အဲ့လိုဗီဒီယိုတွေပါရိုက်နိုင်သေးတယ်ပေါ့နောက်ပိုင်းတဖြည်းဖြည်းကြာလာတော့နည်းနည်းအဲ့လိုတက်ရှူနည်းနည်းလေးကျက်လာတဲ့အချိန်မှာတော့ကြောက်တယ်သူတို့ကြိုးနဲ့တဖြည်းဖြည်းချင်းအပေါ်ကနေတစ်စစ်ချင်းချပေးတဲ့အချိန်လို့အောက်ကိုတက်ချင်းကြားနေချင်းတော့ကြောက်ပဲ။ထွက်မိုင်းပါရောရပါ။ရတယ်အခုတည်းကကျွန်တော်ဓာတ်လေးကတယောက်တည်းမရှိတော့ဘူး။ကျွန်တော်တို့weight နဲ့များသွားတယ်သူက73ယောက်စီးကိုကျွန်တော်တို့က71ယောက်လောက်တက်လိုက်တာ။71ယောက်လောက်ဆိုတော့73ယောက်စီးကို71ယောက်တက်တယ်ဆိုတော့ AC ပဲဆိုထင်နေချင်းမှာကျွန်တော်တို့သတိမထားမိလိုက်တာကိုကြောထက်အောင်အဝတ်ပုံးနေပါတယ်။ shooting အပီးအပြန်ဆိုတော့အဝတ်ပုံးနှစ်ပုံးပါတော့အဲ့အဝတ်ပုံးနှစ်ပုံးကတော်တော်လေးတော့အဲ shooting ကပြန်တဲ့အချိန်ဆိုအကုန်လုံးကလည်းပျော်ပျော်ဟေးအေးအေးနဲ့အော်တော့အလန်းမြည်တာမကြားလိုက်တာ။တော့တကားပိတ်ပြီးချင်းကျိုးပြတ်ကြတာပဲဓာတ်လေးကတကားပိတ်ပြီးတာအဲ့လိုအုံးကိုပြုတ်ကြွားသွားအောင်နော်ဘောပါလုံးကြောက်ဟုတ်တယ်ဝိတ်များသွားပြီးတော့ပြုတ်ကြွားမှာနော်သူကညံတော့မကြောက်ဘူးဟိုပိတ်ပြီးွား6လောက်နေပြီးတော့ကျွန်တော်4လောက်လောက်ထိကိုပြုတ်ကြွားသွားပြုတ်ကြွားသွားချင်းမှာသူတို့အဲ့လိုမျိုးအဲကွန်ထရိုးနဲ့ဆက်သွယ်ပဲပေါ့နော်သူတို့ကမကြောက်ပါနဲ့သူတို့အပေါ်ကျိုးနဲ့ပြန်ဆွဲတင်ပါမယ်ဘာညာသူဆွဲတင်ကြည့်တယ်တင်လို့မရ overweight ဖြစ်နေရောလေတင်လို့မရတော့အောက်ကိုတဖြည်းဖြည်းချင်းရှော့ချပါမယ်မကြောက်ပါနဲ့ဘေးနေရံတွေကိုကင်ထားပါဒူးကိုကွေးထားပါဆိုတဲ့အချိန်မှာစကြောက်တာပဲအဲဆိုတော့ဖြည်းဖြည်းချင်းချနေတာကိုအဲ့ကျိုးပြကြရင်ထပ်ပြုတ်ကြတော့မှာလေအဲ့ဒါကိုကြောက်တာဟုတ်ကိုဆိုးတာကျွန်တော်အဲ့လိုမျိုးလေးလို့အမြင့်ຫນွိုင်းဒါကြောင့်ကျွန်တော်လင်းမြန်ဆိုလို့ကျွန်တော်မစီးရဲဘူးဆိုတော့အဲ့မှာတော့တော်တော်ကြောက်တယ်အဓိကကြောက်တာအဲ့အောက်ဆီဂျင်ပြတ်သွားမှာကိုကြောက်တာဟုတ်နှစ်ယောက်ကမိတ်ကပ်ပညာရှင်နှစ်ယောက်ပါတယ်သူတို့နှစ်ယောက်ကငုံနေပြီဗျထိုင်ပြီးတော့သူတို့ကငုံနေပြီတော့ကျွန်တော်တို့လည်းလို့ရက်နေနဲ့တဖြည်းဖြည်းလို့မိုက်ကနေဖြစ်ဖြစ်သွားရရှိအောက်ဆီဂျင်ပါနဲလာတော့လေလူက17ယောက်လောက်ရှိတယ်ဓာတ်လေးကလည်းနည်းနည်းကြက်တဲ့အခါကျတော့အသက်ရှူလို့မဝတော့ဘူးအဲ့ဒီအချိန်ကိုကြောက်တာဆိုတော့ဟိုအောက်ဆီဂျင်ပြတ်သွားမှမလုပ်လို့မရဘူးအဲ့အဲ့အလေးကိုကြောက်တာဒါပေမဲ့အဆင်ပြေသွားပါတော့တော်တော်လေးကဒါမိသားစုနဲ့တန်းနေတာဆိုတော့မိသားစုကိုလည်းအချိန်မှာဘယ်လိုလုပ်လို့တွေးခဲ့လဲအဲ့အချိန်မိသားစုမတွေးနိုင်ဘူးအဲ့အချိန်မိသားအောက်ဘယ်လိုရောက်မလဲပဲဒီတကားဘယ်တော့ပွင့်မလဲပဲတွေးတာဟုတ်ပထမတော့ဟီဟာပေါ့နော်ပထမတော့ကျွန်တော်လည်းပါတယ်ကိုကျော်ထက်အောင်လည်းပါတယ်နောက်ကျောင်းအကူပါတယ်ကိုသုံးမောင်တို့လည်းပါတယ်စံညိုနေလဲပါကအဲကားတကားတော့ရပြီပေါ့နော်
อีเนยีนะดาเมนายว่าละจะจောက်ล่ะบ่เนาะอะไรเหมียวเตี้ยๆๆมามูเลตวายินสุดแล้วหาสะจောက်ดาบ่เนาะเพราะว่าอะไรเหมียวผิดตัวเราบ่มาลุบไปไหนมาบ่ฮู้กูเลยเนาะออกซิเจนเป็ดแต่จ้ะเราบ่มาลุบไปลุไม่อยากอ่ะล่ะโหสะจောက်ดาดาเมแล้วอะไรเหมียวบ่โหอปออ่ะสะคั้นอ่ะเราชอบเปียวนะเนาะตัวเราไม่จောက်เนี่ยไอ้เบนหลาวยောက်นี่บะหลอกไปจันเราเอามาแล้วส่องนี่ตัวเราออกกันนี่ไปแล้วโหลกัตตาไรเนี่ยพ่นเนี่ยอ่ะအခုထိတယောက်တည်းမရှိတော့တက်လေကဟုတ်အဲ့အဲ့ဒါကြောက်ပါဆိုမှကျွန်တော်ပူညုံနဲ့ရှမ်းကိုမိရတော့တခါထပ်ပြုတ်ကြသေးတယ်အဲ့လိုပဲမစည်းဘူးမစည်းဘူးအဲ့တော့နည်းတော်သေးအဲ့တော့ကျနှစ်လောင်းနေပြီးတော့တလောင်ကြာဆိုတော့အဲ့ဒီတော့ကျွန်တော်နည်းနည်းလေးတော်တော်သေးတယ်ဒါပေမဲ့အဲ့ဒီမှာကောင်မလေးတယောက်ရှိရဗျသူဆိုခဏခဏပြတ်ကြတယ်အဲ့ဒီဓာတ်လေကပြတ်ကြနေကြအဲ့ညီးပြတ်ကြရင်ဘယ်လိုလဲဆိုတမီးကတော့ဂိမ်းထိုင်စောင့်နေတာပဲတူကတော့တအားလေးစားသွားအဲ့တော့ဟုတ်သူကပို့ဆိုတော့သူတယောက်တည်းပြတ်ကြတာကျွန်တော်တို့ကမှ7ယောက် तू อ่ะ1ယောက်แท้จ่าดาแม้ तू อ่ะไม่จောက်กู तू อ่ะပြီးတော့1ယောက်แท้จ่าတော့လीဘယ်လိုခေါ်မလဲเนเนเจเจล้วนๆရှိတော့လीအသက်ရှူလို့လဲဝါရတယ်နေ तू ကျွန်တော်တို့1ယောက်จ่าနေねတက်ရှူတော့เจ็ดကျွန်တော်တို့ဒီ July 26ခါနေစပြီးတော့ဒီမီမိုမိုးဝေးဇလန်တွေလေးစပြပါပြီမိုးအေးမှာကော်ဖီလေးတောက်ပြီးတော့အေးအေးဆေးဆေးကြည့်ရမယ်အချစ်ဇလန်လေးတစ်ခုလို့အားမခံပါတယ်စောင့်မျှော်ကြည့်ရှုအားပေးကြပါခိတ်ခေါ်ပါ